မင်္ဂလာပါဒီကနေ့ဇွန်လ4ရက်နေ့တွင်ထူးခြားတဲ့နိုင်ငံတကာသတင်းတွေကိုကျွန်တော်ကိစ္စနိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဂါဇာဒေသမှာဟာမတ်စ်ဖမ်းဆီးထားတဲ့အစ္စရေးတစားကန်4ဦးတေဆုံးသွားတဲ့သတင်း TNMA ရင်ပြင်ဖြိုခွင်းခံရမှုနှစ်ပတ်လည်နေ့အတွင်းလုံခြုံရေးတင်းကျပ်ထားတဲ့သတင်းနဲ့မက္ကဆီကိုမြို့တော်ဝန်ဟောင်းကလော်ဒီယာရှိန်မောင်ပထမဆုံးအမျိုးသမီးသမ္မတဖြစ်လာတဲ့သတင်းတို့ပဲဖြစ်ပါ रे ပထမဆုံးသတင်းတစ်ပုဒ်ကတော့အော်တိုဘလ9ရက်နေ့မှာဟာမတ်စ်ဘက်ကပြန်ပြေးဆွဲခဲ့တဲ့တစားကန်၄ဦးဟာဖမ်းဆီးခံထားရချိန်မှာပဲတည်ဆုံသွားခဲ့ပြီးဖြစ်တယ်လို့ဇွန်လ3ရက်နေ့တွင်အစ္စရေးစစ်တပ်အနေနဲ့ထုတ်ပြန်ခဲ့ပါ रे အစ္စရေးတစားကန်အမျိုးသား၄ဦးဟာအသက်80ရွယ်ချိန်းစ်ဘယ်ရီနဲ့ယူရန်မက်စကာအသက်84နှစ်ရှိအာမီယာရန်ကူပါနဲ့အသက်52နှစ်အရွယ်နာဒက်ဖ်ပေါ်ပယ်ဝဲတို့ပဲဖြစ်ကြပါရည်ဒီတိုက်ဆုံမှုကိုထောက်လန်းရေးအချက်အလက်အသစ်တွေရအတည်ပြုနိုင်ခဲ့တာဖြစ်တယ်လို့ Israel စစ်တပ်ပြောရေးဆိုခွင့်ရှိသူရေတပ်ဗိုလ်ချုပ်ကြီး Daniel Hagri ကပြောကြားခဲ့ပါရည်လွန်ခဲ့တဲ့လတွေကတည်းကအဲ့ဒီတစားကန်၄ဦးဟာ Hamas တွေရဲ့ဖမ်းဆီးမှုခံထားရချိန်မှာ Khan Yunis area တွင်အတူတူတိုက်ဆုံခဲ့တာဖြစ်နိုင်တယ်လို့ခန့်မှန်းထားပါရည် Hamas အဖွဲ့ကအလောင်းတွေကိုထိမ့်သိမ်းထားတာဖြစ်တယ်လို့လည်းဟက်ဂရီအနေနဲ့ဖြည့်ဆွတ်ပြောပါရယ်။ Israel စစ်တပ်ကတော့တစားကန်သဘောတူညီချက်ပေါ်ရက်တီကမိမိနိုင်ငံသားတွေလုံခြုံရေးနဲ့အစိုးရရဲ့ဆုံးဖြတ်ချက်တိုင်းတေချောင်းအောင်လှုပ်ဆောင်သွားမယ်လို့ပြောထားပါရယ်။ဂါဇာကမ်းမြောင်မှာပြန်ပြေးဆွဲခံခဲ့ရသူ250ကျော်တဲကတစားကန်120လောက်အထိကျန်ရှိနေသေးတယ်လို့ Israel ရဲ့စာရင်းတွေကသိရပါရယ်။ Israel အာဏာပိုင်တွေကတော့တစားကန်အများပြားတည်ဆုံးခဲ့ရပြီဖြစ်ကြောင်းကြေညာထားပါရယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဇွန်လ4ရက်နေ့မှာဆိုရင် TNM ရင်ပြင်ဖြိုခွင်းခံရမှု35နှစ်ပြည့်ပြီဖြစ်တာကြောင့်တရုတ်နိုင်ငံမြို့တော်ပေကျင်းမှာလုံခြုံရေးတွေတင်းကျပ်ထားပြီးရဲအင်အားပါတိုးချဲ့ချထားပါရယ်လက်ရှိအချိန်ရင်ပြင်မှာလက်ပတ်သူတွေများပြားလို့နေပြီးကာလမတွေနဲ့စပိန်လမ်းတွေပါပုံမှန်အတိုင်းဖွင့်လှစ်ထားသလိုခြေကျင်လျှောက်သူတွေအနေနဲ့လည်းပုံမှန်တိုင်းသွားလာလှုပ်ရှားနေကြပါရယ်တရုတ်ရှေးဟောင်းမြို့တော်နဲ့ TNMA ရင်ပြင်မှာတော့ရဲအင်အားတိုးချဲ့ချထားတာတွေ့ရပါရယ်တရုတ်ကွန်မြူနတီပါတီရဲ့လက်စားမှုအဆုံးသတ်ဖို့ပါဝင်ဒီမိုကရေစီစနစ်ပြန်လည်ရှင်သန်ရေးတည်င်းစာလွတ်လပ်ခွင့်ရရှိရေးလွတ်လပ်စွာပြောဆိုပိုင်ခွင့်ရဖို့လွတ်လပ်စွာအဖွဲ့အစည်းဖွဲ့ခွင့်ရဖို့ဒဏ်ထုအခွင့်အရေးရရှိဖို့နဲ့စီးပွားရေးပြန်လည်ပြုပြင်ရမှာဒီမိုကရေစီစံဖို့စတဲ့ရည်ရွယ်ချက်တွေနဲ့အတူတိုက်ပွဲဝင်ခဲ့ကြတဲ့ဒီဆန္ဒပြပွဲကြီးဟာဧပြီလ15ရက်နေ့ကနေဇွန်လ4ရက်နေ့အထိအချိန်ကြာမြင့်ခဲ့ပါတယ်။လွန်ခဲ့တဲ့35နှစ်ဖြစ်တဲ့1989ခုနှစ်ဇွန်လ4ရက်နေ့မှာတရုတ်တင်ကားတွေက TNMA ရင်ပြစီခြေတက်ရင်ကျောင်းသားတွေနဲ့အလုံသမားတွေရဲ့ဆန္ဒပြပွဲတွေကိုအဆုံးသတ်ပစ်ခဲ့ပါတယ်။တရုတ်ကွန်မြူနတီပါတီကတော့ဒီအရေးခေတ်မှာတည်ဆုံးသူအရေးအတွက်ကိုဘယ်တော့ခါမှထုတ်ပြန်ကြေညာတာမျိုးမလုပ်ခဲ့ပေမဲ့လည်းလူကြီးထောင်ပေါင်းများစွာတိတ်ဆုံးခဲ့ရကြောင်းလေ့လာသူတွေအရသိရပါရယ်ဇွန်လ4ရက်နေ့မှာဖြစ်ပွားခဲ့တဲ့ TNMA ရင်ပြင်ဖြိုခွဲမှုဟာတရုတ်နိုင်ငံထဲမှာထုံမပြောသင့်တဲ့အကြောင်းအရာတစ်ခုဖြစ်လက်ရှိအချိန်ထိဆက်ပြီးရှိနေဆဲပဲဖြစ်ပါရယ်နောက်ထပ်သတင်းတစ်ပုဒ်ကတော့မက္ကဆီကိုသမ္မတရွေးကောက်ပွဲမှာလက်ရှိအာဏာရပါတီရဲ့ကိုယ်စားလှယ်လောင်းဖြစ်သူကလော်ဒီယာရှိန်မောင်ဟာပထမဆုံးအမျိုးသမီးသမ္မတဖြစ်လာတော့မယ်လို့ရွေးကောက်ပွဲကော်မရှင်အနေနဲ့အတည်ပြုသွားပါရယ်။စီးရင်သားတွေကိုပံ့ပိုးကူညီတဲ့မူဝါဒကြောင့်လူကြိုက်များခဲ့တဲ့သမ္မတဟောင်းအန်ဒရစ်အိုဘရာဒိုရဲ့နေရာမှာဆက်ခံမဲ့ရှိန်မောင်ကမဲ58နဲ့60ရာခိုင်နှုန်းကြားစံချိန်တင်ရရှိခဲ့တယ်လို့ကော်မရှင်ရဲ့နမူနာရေတွက်မှုအရသိရပါရယ်။ဒါဟာမက္ကဆီကိုဒီမိုကရေစီတမိုင်းမှာမဲရခိုင်နှုန်းအပြတ်သက်ဆုံးတဲ့အနိုင်ရရှိမှုလည်းဖြစ်ပါတယ်။ဒါအပြင်ရှိန်မောင်ကဒီသမ္မတနိုင်ငံရဲ့အနှစ်200တပ်တန်းတွင်ပထမဆုံးအမျိုးသမီးသမ္မတရှိလာတော့မှာပါဆိုပြီးစုယုံထောက်ခံသူတွေကိုပြောကြားခဲ့ပါတယ်။ဒီသမ္မတသစ်ဖြစ်သူကလူမှုဖူလုံရေးအစီအစဉ်တွေတိုးချဲ့မှာဖြစ်တယ်လို့အစိုးရရဲ့ချိုးချံချွေတာရေးအစီအစဉ်ကိုလည်းဆက်လက်ထိန်းသိမ်းသွားမှာဖြစ်တယ်လို့အတည်ပြုပါတယ်။မက္ကဆီကိုဗဟိုဘန်ဂူပါကိုပိုင်အုပ်ချုပ်ခွင့်ပေးပြီးပုဂ္ဂလိကယင်းနှိမ့်မြှုပ်နှံမှုမြင့်တင်သွားမယ်လို့လည်းသူကပြောထားပါရယ်။ဒါကြောင့်ဘာသာရေးနဲ့အစဉ်လာရအမျိုးသားကြီးဆိုတဲ့မက္ကဆီကိုနိုင်ငံမှာ
ရှိန်ပေါင်းရဲ့အောင်ပွဲဟာအင်မတန်အရေးကြီးလာပါတယ်မြောက်အမေရိကတိုက်မှာရှိတဲ့ American Mexico နဲ့ကနေဒါသုံးနိုင်ငံစလုံးမှာအမျိုးသမီးတဦးဟာအရင်ကထိတ်ဆုံးကောင်းဆောင်နေရာကိုတခါမှအနိုင်ရရှိခဲ့ခြင်းမရှိပါဘူး Nuestras hijas y nuestras nietas Felicito a todas y a todos los mexicanos que el día de hoy con su participación နောက်ထပ်သတင်းတပုတ်အနေနဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့သားဖြစ်သူဟန်တာဘိုင်ဒန်ကမူရစေတုံဆွဲပြီးလက်နက်ဝယ်ယူမှုကိုကြားနာဖို့အတွက်ဂျူရီလူကြီးအဖွဲ့ရွေးချယ်လိုက်ပြီးဖြစ်ပါတယ်။ဇွန်လ4ရက်နေ့မှာကနအူးရှောက်လျက်ပေးရမှာဖြစ်ပြီးဒေဝပီနယ်အတွင်းဆွဲဆိုထားခဲ့တဲ့ဒီမှုအတွက်ဂျူရီမျိုးသား6ဦးအမျိုးသမီး6ဦးနဲ့အလဲကျ4ဦးအဖြစ်ရွေးချယ်ခဲ့ပါတယ်။ဒါ့အပြင်ဟန်တာဘိုင်ဒန်ဟာပြစ်မှုအကြောင်းအရဆွဲချက်တင်ခံရတဲ့ပထမဆုံးသောတာဝန်ထမ်းဆောင်ဆဲသမ္မတရဲ့သားဖြစ်လာခဲ့ပါတယ်။တစ်ဖက်မှာတော့ဒေါ်နယ်ထရမ့်ဟာပြစ်မှုကြောင့်ရအပြစ်ရှိတယ်လို့ဆုံးဖြတ်ခံခဲ့ရတဲ့ပထမဆုံးအမေရိကန်သမ္မတဟောင်းဖြစ်လာခဲ့ပြီးနောက်၄ရက်အကြာမှာပဲဟန်တာဘိုင်ဒန်အမှုစတင်ခဲ့တာပါ။အသက်54နှစ်ရှိပြီဖြစ်တဲ့ဟန်တာဘိုင်ဒန်ဟာ2019ခုနှစ်တုန်းက6လုံးပြည့်တနက်ဝယ်ယူမှုနဲ့လက်ဝယ်ကင်ဆောင်မှုအတွက်စွဲချက်တင်ခံထားရတာဖြစ်ပါတယ်။2018ခုနှစ်တုန်းကဆေးဆွဲနေခဲ့တဲ့အချိန်တနက်ဝယ်ယူမိခဲ့တဲ့အကြောင်းကိုသူ့ရဲ့ကိုယ်ရေးအထုပ်ပတိမှာဖော်ပြထားပါရယ်။ God Cobra .38 6လုံးပြူဝယ်ယူချိန်မှာတရားမဝင်ဆေးဝါးသုံးဆွဲခဲ့တာနဲ့ပတ်သက်ပြီးလိမ်လည်မှုအဲ့ဒီလက်နက်ကို17ရက်ကြာတရားမဝင်လက်ဝယ်ထားရှိမှုစတဲ့ဆွဲချက်တွေအထိပါဝင်နေပါရယ်။တပ်ဖြစ်သူဘိုင်ဒန်ကတော့ဒီအမှုတွေအတွက်အပြစ်မရှိဘူးလို့ထွက်ဆိုထားပါရယ်။အဲ့ဒီအမှုအပါအဝင်ကယ်လီဖိုးနီးယားပြည်နယ်မှာပါအခွန်ကိစ္စအတွက်နောက်ထပ်တမှုနဲ့ရင်ဆိုင်နေရကြောင်းသိရပါတယ်နောက်ထပ်သတင်းပုတ်အနေနဲ့နိုင်ဂျီးရီးယားနိုင်ငံကအဓိကအလုသမားသမဂ္ဂတွေဟာဇွန်လ3ရက်နေ့မှာတနိုင်ငံလုံးရဲ့ဓာတ်အားလိုင်းကိုပိတ်ချလိုက်ပြီးနိုင်ငံတလောမှာရှိတဲ့လေကြောင်းခီးစင်တွေပေါ်အနောက်ရှက်ပေးခဲ့ကြပါတယ်အနည်းဆုံးလောအားကအစ်စ်နဲ့ပတ်သက်လို့အစိုးရကသဘောတူညီမှုမရှိခဲ့တဲ့အပေါ်မှာအကန့်အသတ်မရှိဆန္ဒပြနေကြတာဖြစ်ပါတယ်။မနစ်တုန်းကလက်ရှိသမ္မတဘိုလာတီနူဘူအာနာရလာခဲ့ပြီးနောက်အကြီးဆုံးသမ္မတနှစ်ခုဖြစ်တဲ့နိုင်ဂျီးရီးယားအလုသမားကွန်ဂရက် NLC နဲ့အလုသမားသမ္မတများကွန်ဂရက် TUC တို့ရဲ့လေးချိန်မြောက်ဆင်နွှဲတဲ့တပိတ်လည်းဖြစ်ပါတယ်။ဒါ့အပြင်လျှက်စစ်စွမ်းအင်ထိန်းချုပ်ရေးအခန်းတွေထဲမှာရှိတဲ့ဝန်ထမ်းတွေကိုတမကအဖွဲ့ဝင်တွေကမောင်းထုတ်ပစ်ခဲ့ပြီးဓာအားဖြန့်ပြူရေးဌာနကွဲ6ခုထက်မနည်းကိုပိတ်ချပစ်ခဲ့ပါတယ်။ဒေသစံတော်ချိန်မနက်2နာရီ19မိနစ်မှာတော့နိုင်ဂျီးရီးယားရဲ့နိုင်ငံတော်ဓာအားလိုင်းကိုပါပိတ်ချလိုက်ကြတယ်လို့ဓာအားဖြန့်ပြူရေးကုမ္ပဏီ TCN ကအတည်ပြုသွားပါတယ်။ဒီအလို့သမားပိတ်ကြောင်နောက်ထပ်ကြင်ကြာချက်မထွက်လာမချင်းလေကြောင်းခီးစင်တွေကိုဆိုင်းငံ့ထားတယ်လို့လည်း Ebon Air လေကြောင်းလိုင်းကထုတ်ပြန်ထားပါတယ်။နိုင်ဂျီးရီးယားနိုင်ငံတလောမှာလေစိတ်တွေပိတ်ခံထားရပြီးတပိတ်မောက်အလုသမားတွေကဘယ်လေကြောင်းခီးစင်ကိုမှပြန်တန်းခွင့်မပေးဘူးလို့ United Nigeria လေကြောင်းလိုင်းအနေနဲ့ပြောကြားခဲ့ပါတယ်နောက်ထပ်သတင်းပုတ်အနေနဲ့တရုတ်နိုင်ငံရဲ့ Chan Exit လာဆင်းရင်ဟာလာရဲ့အခြားတစ်ဖက်ချမ်းကနေပြန်လည်ထွက်ခွာလာခဲ့ပြီးကမ္ဘာမြေရှိရာစီကိုဥတီလာပြီးဖြစ်ကြောင်းဇွန်လ4ရက်နေ့မှာအမျိုးသားအာကာသအေဂျင်စီအနေနဲ့ကြေညာတော့ပါတယ်။တကယ်လို့သာအောင်မြင်စွာဆင်းသက်နိုင်ခဲ့မယ်ဆိုရင်တရုတ်ဟာကမ္ဘာမြေနဲ့ဆန့်ကျင်ဘက်ကိုအမြင့်မျက်နှာမူနေတဲ့လာရဲ့မှောင်နေတဲ့ဘက်ချမ်းကမြေသားနဲ့ကြောက်သားနမူနာယူနိုင်တဲ့ပထမဆုံးသောနိုင်ငံဖြစ်သမိုင်းမှတ်တမ်းဝင်ဖို့ရှိနေပါတယ်။ဇွန်လ2ရက်နဲ့3ရက်နေ့တွေမှာဒီလာစင်းရီဟာလဘော်ကမြေသားနဲ့ကြောက်သားနမူနာတွေစုဆောင်ပြီးဒေသစံတော်ချိန်4ရက်နေ့မနက်9နာရီ38မိနစ်မှာတော့လဘော်ကိုစွန့်ခွာလာခဲ့တာဖြစ်ပါတယ်။ကဘာဘက်မျက်နှာမူနေရလရဲ့အချမ်းကမြေသားနမူနာတွေကိုတည်ယူခဲ့တဲ့ Chan Air Financial Chan Air Six ဟာနည်းပညာပိုင်းအရစိန်ခေါ်မှုပုံပုံများပြတယ်လို့ဖော်ပြထားပါတယ်။လအမောင်ဘက်ချမ်းမှာတရုတ်အာကာသယာဉ်ရဲ့အစင်းအတက်တွေပြုတ်လောက်ရတာကြောင့်ကဘာမြေနဲ့ဒိုက်ရိုက်ဆက်သွယ်နိုင်တာမျိုးမရှိခဲ့ပါဘူး။ဒါကြောင့်လွန်ခဲ့တဲ့ April လမှာကျွလွတ်ထားခဲ့ပြီးလောက်ကိုပတ်နေခဲ့တဲ့ထက်ဆင့်လွင့်ဂျူဒုကျူးကျောင်းနှစ်ကနေတဆင့်ချိတ်ဆက်ရတာဖြစ်ပါလေ
ဟုတ်ကဲ့ပါနိုင်ငံတကာသတင်းတွေကိုတလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်ကတော့ကေဆက်နိုင်ပါ